ပထမဆုံးအချိန်ဝင်ပြိုင်ခဲ့ရတဲ့ရှေးတောင်အာရှကျွန်းဆွေအောက်စားပြိုင်ပွဲမှာရှုံးနိမ့်ခဲ့တဲ့ခန်းစားချက်အတွေ့အကြုံကအောင်မြင်မှုတွေရဖို့တွန်းအားပေးခဲ့တယ်လို့မြန်မာကုန်ဆောင်အောက်စားသမားဒေါ်ဂျင်နီဖာတင်လေးကပြောပါတယ်စီကင်းပြိုင်ပွဲတွေမှာတန်ပြားတန်လုံးလှန်တန်ပြည့်ဗောလီဘောနဲ့ခေါက်တီစတဲ့အာကစားနီမျိုးစုံကိုဝင်ပြိုင်ပြီးတော့မြန်မာနိုင်ငံအတွက်ရွှေတစိအများဆုံးရယူပေးခဲ့တဲ့ဂျော့ဒေါ်ဂျင်နီဖာတင်လေးရဲ့ဒီအာကစားသမားဘဝနဲ့စီကင်းပြိုင်ပွဲအတွေ့အကြုံတွေအကြောင်းတွေးဆမေးမြန်းကန်ကိုတော့ကိုရီးယားနိုင်ငံဒီတစ်ပတ်ရဲ့အာကစားကဏ္ဍမှာတင်ဆက်ထားပါတယ်ရှင်။အဲဒီဂျင်နီဖာတင်လေးအရင်ကဒီအရှိတောင်အာဆာအာကစားပြိုင်ပွဲတွေမှာမြန်မာနိုင်ငံကိုကိုစားပြုပြီးတော့အချိန်တော်တော်များများလေးဝင်ပြိုင်ခဲ့တယ်အာကစားတော်တော်များများမှာလည်းဝင်ရောက်ကစားခဲ့ပြီးတော့ဆုစိတ်ပေါင်းများစွာယူပေးခဲ့ပေါ့အဲ့ဒီရင်းဆုံးဒီလက်ရွေးစင်အဖြစ်နဲ့ဒီအရှိတောင်အာဆာအာကစားပြိုင်ပွဲကိုဝင်ပြိုင်ပြစ်ခဲ့တဲ့ခုနှစ်လေးနဲ့အာကစားနည်းလေးကိုအရင်ဆုံးပြောပြဟုတ်ကဲ့ဟုတ်ကဲ့ဂျာဗာသတ်ချီဂိမ်းစ်မလေးရှားမှာအဲ့ဒီမှာဦးဆုံး1965မာမလေးရှားမှာစပြီးတော့ဝင်ပြန်ခဲ့ပါတယ် short put နဲ့ဟိုတံပြားတံလုံးနဲ့ volleyball ဝင်ပြန်ခဲ့ပါတယ်အဲတော့ကတံလုံးကတော့ကျွန်တော်တို့ဘာမှမရခဲ့ပါဘူးအဲ့ဒီမှာ first ဦးဆုံးကစားတဲ့ပွဲပါအဲ့ဒီမှာစကစားပါပြီဟုတ်ကဲ့ဟုတ်ကဲ့အဲဘယ်နှခုနှစ်ထိဒီဒီအရှိတောင်အစားအစားပြန်ပွဲကိုဝင်ကစားပြစ်ခဲ့တာလဲအာကျွန်မ30 games 3ချိန်မြောက်ခရဲနဲ့ဆက်ကစားခဲ့တာ73ချိန်မြောက်အထိပေါ့လေဟာ83ခုနှစ်အထိကျွန်မကစားခဲ့ပါတယ်73နှစ်ရေမှန်အထိအဲ့မှာကစားခဲ့ရအောင်တခါ91မှာ90ခုနှစ်မှာတခါ golf နဲ့တခါဆက်ပြီးတော့ကစားခဲ့ပါတယ်ကျွန်းဆွေကို10ချိန်ပေါ့လေ10ချိန်ကြားမှာ Asian Games ကိုသွားခဲ့ပြီးပါတယ်ဟုတ်ကဲ့ဒီကဒီအာကစားနီးတော်တော်များများဒီဝင်ကစားခဲ့အဲ့ဒီအာကစားနီးဝင်ပြိုင်ခဲ့တဲ့အာကစားနီးတွေနဲ့ဒီရခဲ့တဲ့စုတစိတ်တွေလည်းပြောပြပေးပါဦးအော်ဝင်ပြိုင်ခဲ့တာတော့ကျွန်တော်တန်လုံးပြစ်ခဲ့တံပြားပြစ်ခဲ့လန်ဒန်နဲ့ဝင်ပြိုင်ခဲ့ပါတယ်ဗောလီဘောလည်းဝင်ခဲ့ပြန်တန်လုံးတံပြားမှာဆိုရင်ကျွန်တော်အားလုံးရွှေစိတ်18ခုရခဲ့တယ်ဗောလီဘောမှာတစ်ခုကစားရခဲ့ဘူးဆိုအဲ့ဒါအားလုံး18ခုနောက်တံပြားမှာတန်လုံးမှာ73ချိန်မြောက်မှာကျွန်တော်ငွေတစ်ခုရခဲ့တယ်လန်ဒန်မှာကျွန်တော်ငွေတစ်ခုရခဲ့ဘူးပါတယ်ဗောလီဘောမှာလည်းငွေတစ်ခုရွှေတစ်ခုရခဲ့ဘူးပါတယ်ဆိုအားလုံးပေါင်းကျွန်မအားလုံး18ခု now singapore open ဆိုပြီးတော့ကျွန်တော်တို့တခါဖွင့်ထားပါတယ်အဲ့မှာတခါသွားတော့ရွှေနှစ်ခုရခဲ့ဘူးတယ် now အသက်55နှစ်အထက်တခါရွှေနှစ်ခုရခဲ့ဘူးပါတယ်အားလုံးတွက်ကြည့်လိုက်တော့ games အပြင်ပေါ့လေအားလုံးဆိုရင်ရွှေစုအခု20ပါဟုတ်ကဲ့အဲ့ဒီကဒီအားကစားနည်းတစ်ခုတည်းမဟုတ်ဘဲနဲ့ဒီအားကစားနည်းတော်တော်များများကစားပြစ်ခဲ့တာဘယ်လိုကြောက်မှာလဲဆိုတော့နည်းနည်းတော့ပြောပြပေးပါအားကစားသူတော်တော်များများကစားခဲ့ရဆိုတော့ပင်ကိုသူ့ရဲ့ပင်ကို gifted ဗမာလိုပြောရင်ပင်ကိုပေါ့ gifted ကပါပြီးသားဖြစ်နေတော့ကျွန်မဘာကစားလို့ရရတယ်ရရတယ်ပေါ့တစ်ခုနဲ့တစ်ခုဆက်ဆက်ပြီးကစားလို့ရရတယ်လို့ပြောရမှာအဲ့လိုမျိုးလေအဲ့ဒီမြမဂုံဆောင်အားကစားသမားတစ်ယောက်ဖြစ်လာဖို့အတွက်ဒီလူငယ်ကစားသမားဘဝမှာဘယ်လိုဖြတ်တန်းခဲ့ရတယ်ဘယ်လိုကြိုးစားအားထုတ်ခဲ့ရတယ်ဆိုတဲ့ဥစ္စာကိုလည်းရှင်းပြပေးပါဘာ။အော်ကျဘယ်လိုစကစားခဲ့ဆိုတော့မေဖေရဲ့ပံပိုးမှုလည်းအများကြီးပါတယ်။ဆိုတော့ဒေကအရန်အပေးတယ်အကိုရင်းနဲ့ဒူဒူဘောလုံးလိုက်ကနေပြူတယ်ပသိမ်မှာလိုက်ကစားတယ်ကစားရင်းနဲ့မှာအင်္ဂလာမို့ကနေကစားတလုံးကစားပါလားပြေခွန်ပြေတခုကစားပါလားဆိုတော့ဝင်ကစားခိုင်းနေအဲ့ဒီမှာနေကိုကစူးစားတာတအားတော့စူးစားတယ်အများကြီးစူးစားရင်းနဲ့တိုင်းနယ်ပြည်နယ်ကနေကျွန်မလေးစဉ်65ခုထက်မှလေးစဉ်ဖြစ်ပါတယ်နှစ်ခုလုံးဗောလီဘောလည်းအဲ့လိုပဲတခါလေကျောင်းကနေပြီးရနေပြေးတာပဲတော်တော်တော့စူးစားရပါတယ်စူးစားတဲ့အရာရက်လက်ကလည်းအခုတည်းထိပဲပေါ့လေကျွန်မရဲ့အောင်မြင်မှုရက်လက်ပေါ့လေအများကြီးစူးစားရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုအဒီကဒီကျောင်းသားပြန်ပွဲဒီပြည်နယ်နဲ့တိုင်းပြန်ပွဲတွေကနေစကစားရကနေဒီလိုမျိုးနိုင်ငံလက်ရွေးစင်ကစားသမားဖြစ်လာပြီးတော့တိုင်းပြည်ကုံဆောင်နိုင်ဖို့အတွက်ဒီစုတစိတ်ဒီအများကြီးကိုပေးနိုင်ခဲ့လို့ပြောလို့ရမှာပေါ့ဟုတ်ကဲ့ကစားသမားကတိုင်းနဲ့ပြည်နယ်ကစပြီးကစားခဲ့တာပါအဲ့ဒီကနေစုစိတ်အများကြီးရခဲ့ပေးတာပါအမှန်တကယ်တော့ကျောင်းပေါင်းစုံတို့ရက်ွက်ပေါင်းစုံအဲ့ဒါတွေများများလုပ်ပြီးရင်တော့ကစားသမားတွေအများကြီးထွက်လာမှာပါဒီကျွန်တော်အရှိတောင်အစားအစားပြန်ပွဲကိုပြန်ကြည့်မယ်ဆိုရင်အဒီဒီပထမဆုံးဝင်ကစားပြခဲ့ဒီအရှိတောင်အစားအဲတော့ကျုံးဆွယ်ပြန်ပွဲဟုတ်ကဲ့ဒီကျုံးဆွယ်ပြန်ပွဲရဲ့ပထမဆုံးအတွေ့အကြုံလေးကိုလည်းရှင်းပြပေးပါဦးပထမဆုံးအတွေ့အကြုံက65
နော်ကျွန်မသွားတော့တတ်ချီကေဆိုတာကျွန်မရှုံးရဲ့ရှုံးရဲ့စိတ်ထဲမှာဘလောက်ခံပြင်းလဲဆိုတော့ပြန်လာတဲ့ချိန်မှာနိုင်တဲ့လူကိုဒီကလူကြီးတွေရောဒီကမီဒီယံသမားတွေရောကြိုးဆိုတာတွေပြူတာတွေစိတ်ထဲမှာမြင်ရတာလေအရန်စိတ်နာတယ်ပေါ့လေဟောဆိုရွှေစိတ်ရတဲ့လူတွေဥမာတခါတည်းလူကြီးတွေလည်းတခါတည်းဟိုကြိုးဆိုကြရပါမရတဲ့လူတွေကြတော့ဒီတိုင်းကုတ်ကုတ်ကလေးနေရအဲ့ဒီမှာနေအဲ့ဒီရဲ့ခံစားချက်ပေါ့လေအဲ့ဒီရဲ့ခံစားချက်ကနေတောက်လျှောက်ကြိုးစားတာအခုချိန်ဒီပေါ်ဒီဘာမစိုးအရှုံးမပေးပြီးတဲ့ကြိုးစားခဲ့ပါတယ်ဟုတ်ကဲ့အဲ့ဒီပထမဆုံးဒီရှုံးနှိမ့်လိုက်တဲ့အတွေ့အကြုံတစ်ခုကအဲ့ဒီကိုဒီအောင်မြင်တဲ့အာရသာသမားတယောက်ဖြစ်လာဖို့အတွက်တွန်းအားပေးနေတဲ့အချက်လို့ဆိုနိုင်ဟုတ်တယ်တကယ်အဲ့ဒါတကယ်တွန်းအားပေးနိုင်တဲ့အချက်တွေပဲအဲ့ဒီတည်းကတခါမှအရှုံးမရှိခဲ့တော့ဘူးပေါ့လေအဲ့လိုမျိုးတအားကြိုးစားခဲ့တယ်မခံကျင်တော့ဘူးလုံးဝကဒီမြန်မာပြည်ကျွန်းဆွယ်ပြိုင်ပွဲမှာဝင်ပြိုင်ပြီးတော့စုစိတ်တွေလည်းရခဲ့တယ်ဟုတ်ကဲ့အဲ့ဒီပြိုင်ပွဲရဲ့အမတ်တရအတွေ့အကြုံလေးကိုလည်းပြောပြပေးပါဟုတ်ကဲ့အမတ်တရအတွေ့အကြုံကတော့ကျွန်တော်အဲ့မှာစပြီးတော့ကစားခဲ့တော့တန်လုံးနဲ့ volleyball နှစ်ခုကစားဖို့ရွေးပါတယ်ကျွန်တော်နိုင်ငံကနေအဲ့ဒါနဲ့ကျွန်တော်တို့အဲ့တော့ German coach ကတန်လုံးပဲပြင်ရမယ် volleyball မကစားရဘူးဆိုပြီးတော့ကျွန်တော်တခါတည်းအတိုက်ခံသူတို့လူကြီးတွေအတိုက်ခံဖြစ်ကြတယ်အဲ့ချိန်မှာကျွန်တော်တို့ volleyball ဆရာဦးမြတ်ထွန်းအောင်ကမပူနဲ့သွားတပတ်တည်းကျွန်တော်တော့အနားရသွားပါတယ်ဆရာနဲ့အဲ့မှာ coach နဲ့စကားများနေကြအဲ့ဒါအင်းစိန်မှာကျွန်တော်ဆရာအိမ်မှာသွားနေနေရတယ် training မလုပ်ဖ ೇನೆ အဲ့နဲ့ဆရာအတိုက်ခံဆရာငါတိုင်းပြည်အတွက်ငါလုပ်တာငါတိုင်းပြည်အတွက်ငါလုပ်တာမင်းကငါတို့ငှားလို့မှလာပြီးတော့နီးပြဆရာလုပ်တာပေါ့အဲ့ကြောင့်ငါကလူငါဘာပဲပြော volleyball ကစားကူကစားခိုင်းရမယ်ဆိုပြီးတော့ဆရာအတိုက်ခံတခါတည်းဟိုကလုပ်ပြီးတော့ကျွန်မကိုဟိုကလုပ်ပေးပါတယ်သူရအောင်လုပ်တယ်အဲ့တော့လည်းအားလုံးကလည်းအကုန်လုံး volleyball အသင်းတစ်ခုလုံးကလည်းအခုကျွန်မရွှေစိတ်ရခဲ့တဲ့အသင်းတစ်ခုလုံးကလည်းတယောက်နဲ့တယောက်ညီညီညွတ်ညွတ်နဲ့ကျမဆိုရင်နှစ်ခုကစားရတဲ့အချိန်ကြတော့လေနေကင်းပိုင်းအစောကြီးလောက်ရတယ်။အဲကျနေကင်းပိုင်းဆိုပြန်လာရသူတို့ကမုံနဲ့ဆိုညနေ6နာရီဆိုတခါသူတို့နဲ့ training တစ်ခုလိုက်လို့ရနှစ်ခုဆိုနည်းနည်းပင်ပန်းတာပေါ့။အားလုံးကအကုန်လုံးကျမဝိုင်းဝန်းကူညီရတယ်။ဟိုအဲ့ဒါအမှတ်တရပဲကျမတို့ကတော့။ဟုတ်ကဲ့။အဲ့ဒီနှစ်တုန်းကရောဒီရခဲ့တဲ့စုတွေလည်းဟုတ်ကဲ့။အဲတုန်းကကျမအူဆုံးတံပြားအတန်လုံးမှာအူဆုံးကျွန်မရွှေစိတ်ရခဲ့တာ first day first goal လို့ခေါ်ပါတယ်အူဆုံးရွှေစိတ်ယူခဲ့ပေးပါတယ်နောက် volleyball မှာလည်းကျွန်တော်တို့ရွှေစိတ်ယူခဲ့ပူပါယူခဲ့ပေးပါတယ်အဲ့နှစ်ကအဲ့ဒါတော့မမတ်ရရပြောစရာကြီးပေါ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်သား